အလုံးမင်္ဂလာပါရှင်။အော်ပရာဟန်တာချန်နယာပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ပရိသတ်များကိုတော့ကျမတို့ချန်နယာနေဒီကနေ့တင်ဆက်ပေးသွားမယ့်ဝတ္ထုဇာတ်လမ်းကောင်းလေးကဆရာပြပမိုးရေးသားထားတဲ့ကလာပူတီနဲ့တောင်းကျော်ငါးဆိုတဲ့ဝတ္ထုရောဇာတ်လမ်းကောင်းလေးဖြစ်ပါရစေ။ငါတို့ရဲ့အားထားရာကကောင်းကင်ပါပဲ။ငါတို့ရဲ့အားထားရာဆိုတာရှေးပြန်ဖြစ်ပါရစေ။ကလာပူတီရဲ့အားထားရာက
မိုးကမပြတ်သေးလေရရလဲထန်လို့မြက်ပြမှာလိုင်းပောင်ပင်ထလို့နေဒီနေ့ရ17ရက်ဆိုတော့17ချက်တရား17မှတ်နှုတ်တော့8:25ရေတက်ချိန်ပေါ့ဒါရီကြောင့်မလို့မနက်8:00တရားကလာပိုတင်းမြက်အတွင်းပိုင်းကိုပိုက်လေတစင်းနဲ့ရှောင်းလာခဲ့ပါတယ်ရေတက်ချိန်ဆိုတော့တက်ရင်နဲ့လိုက်သွားပြီးတော့ပိုက်ချတယ်ခတ်တာတက်ရာအထက်ရေရှိပြီးတော့တက်ရေမလန့်နိုင်ပါဘူးအဲ့တော့မြက်လျာရေကတက်ရေနဲ့အထက်ရေပေါင်းလို့ဤလဲလဲကြီးဖြစ်ပြီးရေစီးကတက်နေပြန်တယ်မှန်ပါတယ်ဒီချိန်ဒီခါမှာကလာပိုတင်းကိုပိုက်တမှာတငါသေးရင်အတွက်ကမြေရေလုံဤလဲလဲကြီးဖြစ်လို့အစာနေနဲ့ကြက်လောဖြစ်တတ်ပါတယ်တငါသေးငါးရှာမရရဲ့ဆိုတော့ငွေမရှင်ကြည်စံရေးဆိုတာစီးနေမှာတက်ရေပဲဖြစ်ဖြစ်ကြရေပဲဖြစ်ဖြစ်အချက်ရေပဲဖြစ်ဖြစ်အောက်ရေဖြစ်ဖြစ်စုံကျင်တယ်လို့စုံစီးကျင်တယ်လို့စီးရေးစီးကြောင့်အတိုင်းပိုက်ကိုပစ်ချပြီးတော့လှေပေါ်ထိုင်လို့တက်ကိုထိမ့်လိုက်သွားပြီးတော့မျောချလိုက်ရောက်ပါပြီရေးစီးနဲ့လိုက်လို့ပိုက်ကိုမျောရင်ပိုက်ကောင်းထဲမှာတက်ထားတဲ့ပလတ်စတစ်ဖော့သီးလေးတွေကိုကြည့်ပြီးတော့ငါတို့မတို့သိအဲ့ဒီပလတ်စတစ်ဖော့သီးလေးတွေကရေပေါ်ကိုမြှုပ်ချီပေါ်ချီဆိုတော့ငါတို့ပြီးဆိုတာသိလိုက်တယ်ဖော့သီးလေးတွေကမလောက်ကြရင်ငါမတို့ဘူးအဲ့တော့ငါတို့မဲ့အချိန်အထိစသူတို့ကလည်းပိုက်ကိုရုပ်အဟုတ်ငါမိနေရသိကြတယ်အခုတော့အဲ့လိုမဟုတ်ဘူးပိုက်ကရခင်ချထားတဲ့နေရာမရွေ့မြင့်ရေဆိုပေမဲ့ရေစီးကတက်လို့နေကနေရရှိသေးရောရွေးရှားခြင်းမရှိဘူးဆိုတော့ချထားတဲ့ပိုက်တရားမျက်ရည်နဲ့အတူတူဤလဲလဲကြီးဖြစ်လို့မျက်စိပိတ်ထားတဲ့လူငယ်တယောက်လမ်းလျှောက်တလို့ဖြစ်နေပါတယ်မသွားတက်မလာတက်နဲ့ရောင်ပီရောင်ပီဖြစ်နေဘလို့ပဲဖြစ်ဖြစ်နေရာကမရွေ့တဲ့ပိုက်ကိုတော့ရွေးလောင်းလောင်အောင်လို့ကလာပိုတည်လောက်ပါတယ်အတော့ပိုက်ကောင်းကျိုးကိုလှေပဲ့ပိုင်မှာချီပြီးတော့လျှို့အားဆိုင်လှော်တယ်မှန်ပါတယ်လေရွေးတလောက်ပိုက်ရွေးမယ်လေသွားတလောက်ပိုင်မျောလို့လိုက်တယ်အလော်ရက်လို့လေဦးတက်သွားတယ်ဆိုရင်ရေရရပိုက်လည်းတက်နေမှာပါပဲဒါရီကြောင့်မို့တဖွဲဖွဲရွာနေတဲ့မိုးဖွဲအောက်မှာသူတို့လေကိုအာသွန်လို့လော်ခက်ရတယ်ကလာပူတီချထားတဲ့ပိုက်ကဖော်သီးလုံးကလေးတွေကကလာပူတီလေရွေရနာကိုတရွေရွေနဲ့လိုက်ပါနေခဲ့ပါတယ်လေရတော့မိုးသက်မိုးဖွဲလေးရင်နဲ့အတူတတုံတုံနဲ့မြူကြတယ်တိုက်ခတ်တယ်အတော့မြင့်တယ်ရလိုင်းကောင်းဖြူရီယာကောင်းဖြူလို့ထွက်တယ်။အတော့လှိုင်းကိုလေဦးကခံပြီးတော့ပုံမအားဆိုင်လော်ပါတယ်။ကြားကွာကလားပေါ်တည်းရဲ့တတိယရှိတယ်။ခတ်တာလှိဦးစီကိစ္စဒီလိုရက်မျိုးဆိုရင်ပိုက်ဦးစီကိုခေါ်လို့ရလည်းမရငါမတူရရက်တည်းဆိုတော့သူတို့အဖွဲနေတွင်မကင်ပိုက်ဦးစီကိုသုံးပုံတပုံပေးရတယ်။သူကအရင်နေ့မလို့လေမဆိုင်ပိုက်မပါလူကြီးတသက်အခစားနဲ့လှုပ်တဲ့လူစားမျိုးဖြစ်ပါတယ်။ပဲစီဖြစ်တဲ့ပိုင်ရှင်ရ9ရောင်းရငွေ3000ရတယ်ဆိုရင်သူ့အတထောင်ပေးငါမရရင်သူ့ရဲ့လောက်ခံပေးမလို့9ရမှသူ့ရဲ့နေအတွက်ရမယ်ယခုလိုမျိုးအထက်ရင်မစံအောက်ရင်တူတဲ့အခါဆိုရင်အားဆိုင်ပြီးတော့လေကိုလော့ခတ်တယ်ဆိုပေမဲ့ငါကတိုးချင်မှတိုးတယ်မတိုးဖို့ပိုများတယ်အတော့ဦးစီလောက်တဲ့သူတွေကအရင်မဆိုင်ရပါမယ်ကိုတမကိုက်လို့မလိုက်ချင်ကြပင်ပန်းတော်လေအပန်းမထင်မလိုက်ချင်ပါဘူးဘလိုပဲဖြစ်ဖြစ်ကလာပိုတီအတွက်ဘသူကမှအောက်ကြမပေးလို့လိုက်ချင်ရင်လိုက်မလိုက်ချင်ရင်လည်းနေပိုက်တဖုံလေးတစင်းလူတယောက်နဲ့ရှားတလောက်ရှုမိမရမရှုဘူးငါမရရေချိုးပြမယ်ဆိုတဲ့အလူစားမျိုးအတော့လေတစင်းပိုက်တဖုံနဲ့မျက်လျားသူတယောက်ထင်စင်စကန်ကောင်းနေဆိုရင်တစ်ချက်ပိုက်တစ်ချက်ဆွဲလို့ငါတလောက်တပိတ်တာကောင်တကောင်ပါရဆိုရင်ငွေတထောင်အကောင်ကြီးကြီးမိလို့ကလာပိုတီထောပါတော့တယ်။ဝါတရငါတလောက်နမဲကြီးတယ်။မှန်ပါတယ်။ဒီနေ့အတွက်ကလာပိုတီကံကောင်းနဲ့နှင်းလို့တွေးမိ။ပိတ်တာကောင်မမိဘူးလို့ဘသူမှမပြောနိုင်ဘူး။ကလာပိုတီအတွေးတွေနဲ့ပလုံစီ။အဲ့လို့ဆိုရင်ပိုက်တစ်ချက်ငွေတစ်တောင်းဟ။
Pai poria mnyongji poji pshani bhi. Man maare. Kala po di kankao ni. Tu pai ka jengdi ngā do bhi. Kala po di pimpanya jo na di. Lo dako ata cha lo pai jo gu pshipi yi jen suye di ni. Kala po di mnyatang maka. Ata pimpye mashu ye bhe ni. Li po gu pai gu suye di maare. Pai ka latiya li biyo. Sisi pai pai shi. Pai gu ka lai ta ka ajata shi ma shi. Ei po miu so ye. อาจจะมีอาการกลาบูดีเทนี่บลูเวฟเพียบๆไปกับกลาบูดีแล้วเดี๋ยวจะพี่เพื่อนไปจับผงลงกองลูกกองแขนชาวลิลี่ไปกับลีลาลิลี่เพื่อนกลาบูดีเย็นยาวจะเท่ๆเข้ามาไปเทมาพูดพูดจีจักรไปเนี่ยโยทวีบีอ๋อกลาบูดีแล้วเทป้าไหลอ๋อแต่ดีเนี่ยเทมบีอ๋อไปกูสักเนี่ยสวยเดนี่ไปเนี่ยงาลงทวีนี่อากูมาเพียบไปเนี่ย เรียกว่ากันเนี่ยเป็นชาไรดีอะไรน่าจะแล้วจะพักกันจะลงทุนไม่งูชูเร่ผู้พูดกับเจ้าสับโป้กูสับเป็นไรดีงาจันจีงาไปตาจอมเอลูกกล้าโบดีขึ้นมาใหญ่งาจันจีเอสุดเจ้าเนี่ยไปเนี่ยนี่อ๋อไม่ชอบไหนมาเกินไหนเพื่อนเนี่ยข้ามาจะลงทุนไม่เนี่ยสองสี่เป็นไรไปอารมณ์มันลุ่มวันเลยไม่ใช่ยังนี่เรื่องงาจีโอตีบีเอชเนี่ย สุดท้ายนี่เนี่ยไปกูเล่นในการไปพิมพ์ลายนอมเลยบุตัวยาจีมาเรกูอ่างกงคาลูลูกูสุดท้ายเนี่ยทบีเนี่ยเทอพยัญชนะได้ดีเอพยัญโยกูมาจากคณะด้วยเจ้ายาบุเรสโรกลาบูดีอัจเจนอจีโลเนบีงาแดนซูซูมีมาเลยบุอาศัยจัลโลกูมิซองซูซูเรนิยามากักเคนาจัลโลในยัดต้องยาลามเนี่ยเทมเซนาอพยัดได้ดีลูว่าเลยอพยัญคันลูว่ามาพยัญอะโรสุดท้ายเนี่ยนี่เนี่ยไปกู งานในลงทุนลุเลี้ยวเนี่ยอบจะใช่ไอ้ยังส่งเสียงไปไหนไปที่งานจีไหนแต่ตัวเรามาไปกูเพียวช่วยไล่ไปกลับโบดีเอ็มยังไหนจะกูลงเวนที่ไหนงานไปตาจอจอชิเมทเนงานจีจะกางกูกลับโบดีเอ็มไปใช่ไล่ไปจะไปตาวจะเท่างานยาสีเท่าเวคุณจะเท่างานยาจอกูโบกันเนี่ยปกันเนี่ยชามาเพียวไปยาสีเท่างานจีโอเลี้ยวเนี่ยมาชีเอ อันนี้เทปยานเนี่ยเต็มสีทาไรดิอาจจะตัวแต่งเฉยๆเนี่ยยังเต็มเลยอะไรจะเอาการก้าวยันจะเช็คเท้าเนี่ยเต้าเนี่ยปักกันเนี่ยกลาบูดียาไรดิกลาบูดียาเลียร์ยาจะกูเชยว่าจะพมาเชยนั่นเส้นสีสีอุชาบายปัจจุบันงาโก้เมย์ไปอ๋อแต่ที่มันทำไม่เว็บเช็ดดิเลยว่านั่นเส้นเทปอะไรนี่ยามานั่นจียากลาบูดีงาเลยอพูดแต่งงาจะก้าวชาทาบีลูกอะไรมอนี่บ่าวีนั่นเสียเลยอุจัยโลอโมบเชนี่ไม่อ๋อ ลูกอะไรมอนี่บ่าวีนั่นเสียเลยอุจัยโลอโมบเชนี่ไม่อ๋อท่านนับเป็นกันเลยว่านั่นเสียโอโมทาจุยาบายกลาบูดียาลีโก้นั่นเสียชียาอุจัยไปอ๋อเช่นนั่นเลยจ้ะตัวยาจะโกลงจะตีนี่จะเพี้ยนเพี้ยนใจไอ้เช่นตลอดลูกเช่นนี้ทารีจามูลีออนลูยออนาจูยันคิดจะไม่นี่เลยดิมัวเอาตัวไปไว้ชัวร์เสียไปเพี้ยนไปลูกจะโกลงว่าจะบลูรี ไปส่งทารีสุรอไอเดียวตัวโตเลยรอการกวนไหนให้ก่ออารมณ์ลงมาละไอมาละท่าเลยกว่าจะไปเบียวไปท่าไหนแต่บีบีเปลี่ยนใจใหญ่แต่เนี่ยเป็นไงเนี่ยสักเนี่ยกงไทยจีกันจะมาโหจีทีจีจีอันนั้นลายชาร์ลเลมมาด้วยไอมันมาเดนเนตูเร่เปลวไฟเพียบเพียบไม่มีอารมณ์เราใช่เนี่ยเทอเซนลานเจมเพียบไปเป็นแบบนั้นเราคิดจะน้ำมีเจมเพียบดี กูจะจีบยังการอบีบีอารอนั่นเส้นทางที่มาไปกูไปลุยใช่ปีอ๋อเลี้ยวพี่เพื่อนจะรอเลยจ้างอบเชฟไปอ๋อไปกูเที่ยวสวยอยู่เลยสมเชฟจะอาจารย์แม่รีบว่าไปกูเนี่ยอาจารย์ชาวอาจารย์อาจารย์ไปเนี่ยตัวท้ายแค่ที่เรียวเชียวเที่ยวสักเนี่ยสักเนี่ยพี่ชายไปกูเชื่อไปอ๋อเชียวพี่ชายไปอ๋อพอดีว่าเส้นเนี่ยจะจ้างใช่แต่ขณะอาจารย์เฮียเลี้ยวไปชาปีอ๋อปีตัวว่าไป เลี้ยวเข้ามาเหมือนเราไปอยู่ไปเนี่ยจู่ยอมไปไล่ตัวแกที่มาเดี๋ยวเลี้ยวว่าจริงยนต์ตัวที่ยามีมีจังที่นี่ยาที่ที่ตามาจริงยนต์ก็จะรู้ว่าไม่ใช่เลี้ยวว่าตาจริงยนต์เนี่ยเหมือนตาจีเว็บเชื่อไปจังไปไปอยู่ไปใช่เนี่ยมาจริงยนต์ละจอยตัวไม่ใช่บุรุษสวามีตัวมวยพารอใช่ห้าวเชื่อเหมือนตาจริงจริงยนต์ก็ช่วยพารอจอยใจอาจารย์เนี่ยใจใส่เนี่ยแต่จังมุตุยามีเขีย ยูเชื่อแม่ตาจีจริงยังกูอาจารย์ลูกตาจริงยังลูกนั่นไม่ไปทางเก็บไปตัวสันนิษฐาน
Aro tinyon suri na mene lai padi. Tinyon ka ro yoshan men ta zi tinyon lao do. Shung ma chong se ka mu tuk tuk kai kai shao cha pi ta bi o nyu cho cho re tu ba vi. Tu a, ngā sha pa sha pchati. Ngā bai gu le tin lui ao, piang lan ni ao, si cho tan sen pi ma kai ma ri. Lo ngā gu pi pi o pja ma ta da pu, ta ta shen shen lao di. Ngā sha bi o mnya tiya ta la re su ra ni, tu ya nai lo bai gu sip ya mo ne, sing bi o sho po ni le ni. Ta chao, tu ya nai lo bai su ra, ngā ni na kien lu, Sim yet tin luyen tau ba, piang len ni tapai. Dari zang tuya bai go, ngalai bai luten sa kori. Mamari, longan ushu tiyo, longan pian bio a tubu re lupio wami. Din yo bai tabi viso yi, ngam ya woos ram machit lape. Dari zang malu, tunga de lokama, a lay yoga din yo surashi bansai. The tua, minta ti bai yi simbi hi. Who we are shama? Dunep dai tan luaro. Do by ding ato mamma poo. I lule pure, pee le pee da zai. A kuale lejua nesin town tema, galapo di abbey. Dinyo danga, danga danga ze, delopo shulumisha. Durong aya the young ale shaya mabo. Nele dinyo ngale, galapo di, twiza the yabo. But the wama, lapo ma pali bulo, galapo di dwayne, by my name me by. Kalabu di dwi le dwi zia, di ni kalabu di kan lai di. Pai cha lai bi su kriya, ngā bai ta jo jo ngā dhan zi tkao cha lai di. Di tkao ngā tcha dure zo yin ein bia me lo dwi di. Mua ra pupoe li shuai. Liya le ta tong tong ni miu zuai. Alo ba vi mi te ya, lai gaam shu riya, do zi mui hao pa bian ta da lo ta la bia ni. Ma cha ke ma mu ta mo dai ni cha yao, la da la lo mi su nai ao bia di. A lay you are nesting tame marshy, ten ye now got the one warning, lo shall om ye at the needs are ya by. A rock a lamp or did the di. Mood them on amitaki, tell me up by go a measure for ye di. Mammy, bent a lie, lame lacking, galab or did to by go shiria a mea, sway you be all by dainty. Naya leja, mejalini. Ho, by tail, nga don't even a dree. By God let him are, kind high in it a toad don't it do like. Janying to our life today. By go cut the show near Yaga at that toll of 50 years and sway up any. Jodi a leo mo yo at the war nation are tie. Galabo di by Gashoma be the boo. By tea a mere that the one me or lemon do ya. Lea many, she a many. Do ye shinema lemon ye met the pillai. Liney lady tell of his roar. Moa de de me me shwa babi. Tot do babi. Galabo di a leema. Lines are leeta. Mozare ma, lupian lie. Galabu di gansu po, panti la the laro madi. Tiza, lilo de loa galabu di e. Leo walk and a wind sounding. Leo lupio, baiko, a shot show door. Learo, lie dango walk and a can I die. Later my shiri winko mabi, took car up to me. Tarizamu, let tear baiko, tobio, swim nirobo. Lea limian simune. Jiria by go lone tree sweet and lighty. Bine a lone tree be your pupil pure and anzi to go, ning a nip a lie. By tiang all lemon pion amu. Lee one day or by your nava pizza be your. Lee tia jirio, but quane, limians or patopia lie by. Lee o tame be your, Nancy and Tao yamalama gama ji against the go, Lee go took up be your, moko yam jenny. But once in to cool on me and mammy by. Moa lit they are that they lie. Lea le menyamata tide. Nibia a dream of lining mooing it a do your trillo. Gong town be your mount to a lie. Little will lie, she is ra, cut all around night on mabby. Mooing him near ye bomb your lady o she rea, be shall lab the ne. Leo raw a towny am the tail, Michao, tea I. Since it lay well about the abbey loom so nimble. Galapo did a drug a motel ladies all twin a mortuary shore look to go low, so shrill on it. Lisa Navia. Mum, your lent are better than Napsia Bobby. By Tiamini and Gazio, a tiny a shaja dinne, by Ned Lone Tripio, Lee one tema, Zitai Leo. Mum, your own, Giu Sayai. Arago by Tia, Gazia, a quin gong should be your wonkane at them baby or junk and low shy. Darizamo, Langa a shy, Lea a song, Naga a shone, sorry a comma. She did loop ye kept your body.
လူနေရလျာရုပ်ချီထိမရတော့ပဲနဲ့တိတ်မောက်သွားတယ်။စင်စစ်ကန်းကိုကပ်ပြီးဆိုကြရလေးကိုထိုးဝါနဲ့ထိုးပြီးတော့ကြိုးချီပြီးတော့ချုပ်ထားပေါ်လို့ရ။အခုကတော့လေထိမရဖို့ဖြစ်တော့ဖြစ်စင်တယ်လို့တော့ဖြစ်ပြီ။အခုမှတော့ဘာမှလည်းလုံးလို့မရတော့ပါဘူး။မိုးကလည်းတဲတဲမဲမဲရွှာနေစေ။လေရလည်းမြူးကြွားစွာနေတိုက်ခတ်နေစေ။မဲမောင်နဲ့မိုးကောင်းကင်အလုံးကဝင်းကနေလက်ကနေ လျှင်စီလက်နေမှုနဲ့အတူမိုးချင်းတန်နေရအသေးတုံရှင်းတုံစွာကြားနေကြ၏။ကလားဘူတည်းရဲ့တတိမယောမှုရာအရှာရာကိုဆုံးရှုံးစေပါပြီ။ရေရေဝင်လာပြီးတော့တင်းဆောင်လိုမှောက်သွားတဲ့လျှင်ရှင်မမြုပ်ပင်နဲ့ငရံပြေးပေါ်မှာမျောလာ၏။ပိုက်တရားလေးပတ်ဝန်းကျင်မှာပြန့်နေတယ်။ဒါကြောင့်မလို့ကလားဘူတည်းလေနံကိုကန်ပြီးတော့ကူးခတ်တယ်။အနားမှာတွေ့ရ ထိုးဝါယူပြီးရေရပြည့်နေလှိပေးကိုထိုးစားပြီးရခဲရခက်စစ်ကျုံးနေချီလေဦးတော့မိုးရဲလေရဲမှာထိန်းချုပ်ပြရနဲ့ရေရမျောစားပြုတ်နေရဲ့ပိုက်ကောင်းကျိုးကိုမရအရာအစွဲပါလေဦးမှာတေးချာချီအဲဒီနောက်စိုက်ထားတဲ့ထိုးဝါကိုကန်ပြီးရရှရကိုငုံပြီးလေဦးထန်းလို့လေရရရှေရီကိုတော်နေပထမတစ်ချိန်မအောင်မြင်ဒုတိယတစ်ချိန်ရှရကိုငုံပြီးရ ကောင်းကောင်းပြီးတော့ကြောကုန်နဲ့လေးကိုဝုန်းကနေအချိန်နဲ့ကန်လာပြီးတော့ထန်းတယ်။အရောမှာလေယာကလားပိုတီပခုံးပေါ်ကိုနည်းနည်းလေးမြောက်ပါပြီးတော့ဝန်းရရရှိရေဝေါ်ကနေတွန်းကြသွားတယ်။တော်သေးရဲ့ရေမြုပ်နေတဲ့လေယာဝန်းရရရေတချို့ထွက်သွားတဲ့ဆိုတော့ရေပေါ်ပြန်ပေါ်လာတယ်။အရောမှာကလားပိုတီမမောနိုင်မပန်းနိုင်လေးပေါ်ကိုတစ်ဖက်ပြန်တက်ပါတယ်။ကန်ကောင်းစွာနဲ့လေထရပလတ်စတစ်ပုံးလေးကိုပြန်ရ
ဖျားဖျားကလာပိုတီဖျားတာရရင်ရေတခုလုံးဆိုတာကတော့ပွန့်ထမတ်တဲ့အမောတန်နေခန်းစားရတယ်အသက်ထွက်မတဲ့မရမနာကြိုးစားမှလေးလေးရရှိပြီကုန်းလေလေးရလေရေပေါ်မှာပေါ်လို့မိုးကလည်းဆဲစားပြုတ်လေးလေးငြိမ်းလာပါပြီအဲ့တော့မှကလာပိုတီသူ့ရဲ့မျက်လုံးမှာတက်ထားတဲ့မျက်မှောက်တတိယကငေါင်းနဲ့လူပြောပါမယ်မျက်မှန်ကြုံမကြောင်တည်ရွက်နဲ့အသေးစားစီထားလို့ နောက်စီမှာဆွဲပြီးချိတ်ထားရမလို့မျက်မှောက်အခုရတိကျွတ်မကြဘူးမလည်းမကွယ်တားရဲ့မိုးရည်နဲ့မှုံသွားနေတယ်တနေ့သူခဏချက်ရေချောင်ပြုတ်လောက်ပြီးတော့မိမိရင်ဘက်မှာအပေါ်မှန်ကိုပုတ်တဲ့အတွင်းမှန်ကိုလက်နဲ့ပုတ်ပြီးအသေးချပြန်တက်တယ်အရောမှာပိုက်ကွယ်နဲ့ညှိပြီးတော့မျောမသွားတဲ့လော်တက်ကိုတွေ့ရတဲ့အတွက်ဝမ်းသာသွားတယ်ဒါနဲ့ပိုက်ကျိုးကိုအသားလေးဆွဲဆွဲတင်ပြီးရနဲ့လော်တက်ကိုလှမ
ကလာပူတီအတွက်ကကံကောင်းလာလားကံဆိုးလာလားဆိုတာမပြောတတ်အောင်ပါပဲပထမမိသားရဲ့ငါတဲ့အသေးစရာလေမောက်တော်ကပိုက်နဲ့အတူရောထွေးလို့ကြားတော့ပုံရတယ်အခုတော့ပိုက်ကိုပြန်ဆွဲတော့ပိုက်ထဲမှာပြန်ပါလာတယ်တခြားတပိတ်သားကြောကြောရှိမဲ့ထင်ရတယ်ငါတလောက်ကြီးတကောင်းကလေကလာပူတီပိုက်မှာရှိပဲနောင်ဖွဲ့ပြီးတော့ပြန်ပါလာတယ်ကလာပူတီပြန်ပန်းရကြောတော့နှက်ပါတယ် အခုမှပဲကလာပူတီအတွက်ဟင်းကနေတက်ပြန်ချနိုင်တယ်။အော်မသေးကောင်းမပြောက်ကောင်းကလာပူတီအဖြစ်ကထူးဆန်းပါတယ်။ဖြစ်တောင်ဖြစ်ခဲ့ကိစ္စတွေကလာပူတီအတွက်တွေးကြုံခဲ့ရတယ်။ဒီလိုရှေ့လူကြီးသူမတွေပြောတာသူများအသက်သက်ချင်းကိုယ်အသက်တော်လဲရတယ်ဆိုတဲ့စကားကိုပြန်လဲကြားရမယ်။ဘလို့ပဲဖြစ်ဖြစ်ကလာပူတီရဲ့လျှာဝါတရာကြီးရွာစီကိုအခက်ခဲပေါင်းများစွာကြော့ဖြတ်ပြီးတော့မှလောက်ခတ်လာပါတော့ ရုပ်တရက်မိုးသားတွေထဲမှာလင်းထင်းလို့တိုးထွက်လာတဲ့နေရောင်ကြီးကအဝတ်မပါတဲ့ကလာပူတီရဲ့ကြောပြန်တစ်ခုလုံးကိုကျိန်းဆက်လို့ပူလောင်သွားစေပါ့။မင်းနေရတကာကြီးစွတ်မလုံနဲ့ဈေးတုံးလည်းမကျွဲနဲ့ရှေးထုံးလည်းမပယ်နဲ့ဆိုရဲရှေ့လူကြီးတွေစကားရအလကားပြောနေကြတာမဟုတ်ဘူးကွာ။အေးကွာငါလည်းဒီတခါတော့အကြီးကျယ်ဒုက္ခရောက်ပြီးအောင်းမရတာ။ပိုင်လဲစုံလေးလဲစုံလူလဲမသိယုံမဲ့ကြံမဲလို့ထင်တ
Tu zao ni ro le tu sa an ya ma po. Tu ni ya jao do le tu thong sa a chai mo kwa. Den yo ngaya a le me bio ne li. Chang pei piyo ma pai cha me zo ye. A le yo a na se ma poe miao de kwa. Nga te a pai ta ne eche. A po miao piyo li o. A mwen na ta re pe pi ma jire se na kwa. A ro ma tu ye ni ya jao ye. Go zhou na ma zhou na a pa ta.
tuya thongsa atai nase ma gro bwe le ba le pe jena takhein apho ne tuya tape ta mye ye atwe ashat ne nga wan bai ta le yo set le yo amwe nan ta ye pat pyo myet the sin me so yin tu lo bwe nga ye amyai ya me anje le ma phit bu bwa kwa aku ha chaung ne ma so ro de law bwe phit da myet the so ro nga tu ya ma tu ye kwa tu ta nge chin nya han nga tu o so re pyo me ya u si ya le ma ba ti yaut the Tiao tay so ro nia de gama gong mugwa. Now yat is way. Nga do roma. Menepan zama do nia duru. Natop ya zami. Menezaro do dre lu a dari wera bogwa. Wile shi tani. Eba gwa. A kule a pumia buja dari. Nata bai tao tabi ubimia. Tay na waigwa. E da bogwa. Jobu ma wa e ya do tanga de risura. Dru le zuibo. Kule sabogwa. Pama a pansi ya mamuda. And dear Gino Pumagong lagua Luluman Nello Nelluma two mazureska a dying gua. Kikiki Nadomigua mainly loves as I love. Nalemanepa, ne tell me ne do same mazureta. I ain't the real pure bureau. A masawa tavokisa lazy zeome. Damn your hand of your suzune. Galabo dio ean twenty. Aro, Galabo dia. Then yet simply do damn your hand ye. Dobbing was sighty ye. Late Nikwe, the pinsy to circle hing and its ally by. Since then, not Tammy and Naga, a poor and shrink adzi, the way that the door she be all, got the love to gump her by. Dinga de Logama down door than Nick Nazura, Dilung Amyo Corey. Dingaga a then new ring amyo. Do Pamioma, lay one of the tabio, by nature tall like Danny with the agamyo. Dingaro, a poor than the love. Show a le she agamyo moho. Doro alama piao pine puppy tie. Did the bait at the door lauta shinny day, Nagaro, Leo the Taka, Loshanai Bamela. Telua lemho, Lady Martini, a corner bait allow she and a dancy away at the piano la bio. Lego loo your mouth while swan like Dala. Galabo di Madridapu. Tusana, Lia, she went be your mouth while is away, mate, Manimio. Nibjango lem your loo madwa. Sound him away, willy bio. Galabo di se you nike up your body. Pissy pissy alo pia yare. Galabo di. Matheon de mates any gay. Mamare. Dilobe him you so or so lonely. Tanga se uma diam dama. Tria mamabu. Jomaso yon puma di mamabe. Minutanga lima pione. Demozi alma tinia yabdesoe. Set up your tinasia uta yare qua. Ailo yas gale shivuri. Pullowe pipi. Galabo di a dragaro, a lay on us in Tawa Popoye. Belemo in it and all. Did the garo quinobia? Now the gardilum piano of tea bame. Jogo let tissue some shop bound ya. Menepanzaro a poet's idea. A jai alum in lavi caro bound me. Do what to do lay down my cigar, pure tie young galuelo, bama matanao. Not the love garo, beta gangjali sibu ya lips at it. That's a mo. What the young at the lansura? Shrink hung wing out up here. What the yama sheep and salo near up to barrowry? Braid them ya she? A good braid them ya ga, sayes ya, deep and moshi da tari, galabo dine, down jong as we were to relieve it to barry. Zmoritaniani, disabini, we took salangam ya go, abinas in tari a drap, braid them ya alone, zizu demarishi, celebio, disabidomis and gomyagule, abita wano.